အားလုံးပဲမင်္ဂလာပါရှမ်းမလေးချန်နယ်မှာကြိုဆိုလိုက်ပါတယ်ဒီနေ့တော့အမေသားအာလူဟင်းချက်နီလေးကိုကျွန်တော်ပြောပြပေးတော့ပါမယ်ပထမဆုံးတော့ခန်းကျင်သည့်အကြီးနှလုံးကိုလှိဖြတ်ထားပေးရပါမယ်ပြီးလို့ရှိရင်ကျက်သွင်ပြူနီကိုတလုံးစီကိုထောင်းပြီးတော့မှဂျင်းနေထည့်ပြီးတော့မှထောင်းထားပေးရပါမယ်ပြီးရင်အမေသားဝမ်ကေဂျီကို ဒီလိုရှိရင်တော့ကျွန်တော်တို့ဆွိုင်းဆော့စ်ပေါ့နော်အဲ့ဒါလေးကိုထည့်ပေးရပါမယ်။နှံစောင်းထည့်ပေးပြီးတော့မှကျွန်တော်တို့ခုနကနန်းတပ်ပွင့်လေးတွေကို၄-၅ပွင့်လောက်ထည့်ပြီးတော့နေပေးရပါမယ်။ တေဟုကိုမီးဘောပေါ်မှာတင်ပြီးတော့မှခုနကနေထားတဲ့အမေသားတွေအားလုံးကိုထည့်လိုက်ပါပြီးလို့ရှိရင်ကျက်သွင်ဖြူနီထောင်းထားတဲ့ဟာတွေကိုထည့်ပေးရပါမယ်ပြီးတော့ခန်းချင်သည့်လှိဖြတ်ထားတဲ့ဟာတွေကိုအကုန်လုံးထည့်လိုက်ပါ စနွေးမုတ်လက်ဖက်စားစွန်းနဲ့တစ်စွန်းကိုထည့်ပေးပါ။အယောင်တင်မုတ်အစားငရုတ်သီးချောင်းအမုတ်ထောင်းပြီးသားကိုလက်ဖက်စားစွန်းနဲ့နှစ်စွန်းထည့်ပေးရပါမယ်။ပြီးတော့စီနင်းရေထည့်လိုက်ပါ။ တမသွားအောင်လက်နဲ့နေထားပေးလိုက်ပါ။တမသွားပြီဆိုတာနဲ့ မီးကိုဖွင့်ပြီးတော့မှစတင်၍ချက်လို့ရပါပြီ။အဖုံးဖုံးထားပေးလိုက်ပါ။ ဒီရင်ထဲမှာတော့ကျွန်တော်တို့အချုံမုတ်အသုံးမပြုထားပါဘူး။ကျွန်တော်တို့ပဲငံပြရည်ခုနကပြောတဲ့ဆွိုင်းဆော့စ်ပေါ့နော်အဲ့ဒါလေးနဲ့ပဲကျွန်တော်အရသာကိုဖန်ထားပေးခြင်းဖြစ်ပါတယ်။ကိုစလို့ရှိရင်အိုးဖုံးလေးကိုဖုံးပြီးတော့မှစီပြန်ပြီးပုတ်ပတ်စုလာတဲ့အထိတည်ပေးရပါမယ်။ ပေါ်ပတ်စုပြီးစီပြန်လာတဲ့အခါမှာကျွန်တော်တို့နူးနပ်ဖို့အတွက်ကျွန်တော်ပရက်ရှာအိုးကိုအသုံးပြုမှဖြစ်ပါတယ်။မြန်အောင်လုပ်ပါ။အခုဆိုလို့ရှိရင်စီပြန်လာပြီးဖြစ်တဲ့အတွက်
เมตตาฤกูปริชาอุเทมาสัตติญิอกุโลงเปียงมิโรมาแท่ไปได้บ่มั้ยสาบีแท่นี่บาบีอกุโลงแท่ไปได้บ่มั้ย ဒီတော့ပြီဆိုလို့ရှိရင်ကျွန်တော်တို့အမေသားမြုပ်တဲ့ထီရင်နွေးထည့်ပေးရပါမယ်ရေးလိုက်ရပါတယ်ကျွန်တော်ကတော့အမြန်ဆူလွယ်အောင်လို့ရင်နွေးထည့်ပေးလိုက်ပါတယ်ပြီးရင်အဖုံးဖုံးပေးလိုက်ပါဟုတ်ကဲ့ပါကျွန်တော်ရဲ့ စငါးမိနစ်ခန့်လောက်တည်ပြီဆိုလို့ရှိရင်တော့အမေသားကနူးနာလွတ်သွားမှာဖြစ်ပါတယ်အမေသားရပြီဆိုလို့ရှိရင်ပရက်ရှာဝုတ်ကိုလေဖွင့်ပြီးမှလေကုန်မှအိုးအဖုံးကိုဖွင့်ပါပြီးရင်အာလူးလေးလုံးကိုအလျားလိုက်ချမ်းထားတဲ့အာလူးချမ်းတွေကိုအကုန်လုံးထည့်ပေးပြီးတော့မှသမသွားအောင်မွေပေးလိုက်ပါ ဒီနေရာမှာအာလူးနွားရချမ်းတာကိုကျွန်တော်မပြထားပေးထားပါဘူးအာလူးတွေမြုပ်သွားတဲ့ဒီရေအနည်းငယ်ပြန်ထည့်ပေးလိုက်ပါကျွန်တော်ကတော့စူပွက်နေတဲ့ရေနွေးကိုပဲပြန်အသုံးပြုပေးထားပါတယ် ပြီးလို့ရှိရင်တော့အိုးဖုံဖုံပြီးတော့နှစ်မိနစ်ခန့်ပြန်ပြီးတော့မှချက်လိုက်မယ်ဆိုလို့ရှိရင်အလွန်ရတာရှိတယ်အမေသားအာလူးဟင်းတပွဲရရှိလို့သွားမှာဖြစ်ပါတယ်ဒီလိုပဲပြန်ဖွင့်တော့မယ်ဆိုလို့ရှိရင်ခုနကလေတွေကိုအကုန်ထုတ်ပြီးတော့မှပဲဖွင့်ရပါမယ်လေထုတ်တာတော့ကျွန်တော်မပြတော့ပါဘူးပြီးလို့ရှိရင်တော့ ရသာအငံပေါ့လိုတယ်ဆိုလို့ရှိရင်ဒီနေရာမှာပြန်ရွေးထဲလို့ရပါတယ်အာလူးတွေကိုလည်းစမ်းသပ်ကြည့်ပါနူးပြီဆိုလို့ရှိရင်ဒါကစားလို့ရတဲ့အဆင်ဖြစ်သွားပြီဖြစ်ပါတယ်အခုဆိုရင်အာလူးလေးတွေကလည်းနူးသွားပြီဖြစ်ပါတယ်အမေသားကလည်းနူးနှံ့လွတ်သွားပြီဖြစ်တဲ့အခါမှာအလွန်ရသာရှိတဲ့ အမေသားအာလူးဟင်းလေးတစ်ပွဲရရှိလို့သွားပြီဖြစ်ပါတယ်ဒီချိန်မှာအရသာမြည်ပြီးတော့မှလိုအပ်သလိုထည့်လို့ရပါတယ်ကျွန်တော်ကတော့စားလိုတဲ့အတွက်စားအနည်းငယ်ထည့်ထားပေးထားပါတယ်ပြီးရင်ဟင်းပကံနဲ့ထည့်ပြီးနန်နံပင်လေးအုပ်ထားပေးလိုက်ပါသမင်းကိုမြိန်စေမဲ့အမေသားအာလူးဟင်းတစ်ပွဲရရှိလို့သွားပြီဖြစ်ပါတယ်ဟုတ်ကဲ့ပါ ကျွန်တော်ရဲ့ channel လေးကိုပြီးဆုံးအောင်ကြည့်ပေးတဲ့အတွက်လည်းအားလုံးကိုကျေးဇူးပါဆိုဆိုရင်ဘာသာ